အလုံးပဲမင်္ဂလာပါရှင် LS Go Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာမျိုးမှန်ရေးသားထားတဲ့မြင့်ဆောင်နဲ့ဖိုးသူတော်ဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကိုမြင့်ဆောင်တရားမိုးတပွဲပွဲကြနေလို့အိမ်အောက်တန်းလျားပေါ်မှာထိုင်ပြီးရင်းနှွေးကြမ်းတောက်ရင်ပြိုစီနီထိုးနေလိုက်ပါတယ်ဒီချိန်သူ့စီကိုထိမ့်ပင်ရွာရွာလိုကြီးဥစိန်တင်ရောက်လာလို့ဥစိန်တင်မှာလာလာပြထိုင်ရင်းနှွေးကြမ်းတောက်ပါအောင်ကိုမြင့်ဆောင်ဥစိန်တင်ကိုရင်းနှွေးကြမ်းတက်ခွက်ငှက်ပေးရင်ဘာကိစ္စတွေများအရေးကြီးနေလို့မိုးတဖွဲဖွဲကြားရဲရောက်လာရုံများကိုမြင့်ဆောင်မိလိုက်တော့ဥစိန်တင်တန်းလျားပေါ်မှာဝင်ထိုင်ရင်ကိစ္စတော့ဒလို့ကတို့ရွာတဲ့အခုတလောညဘက်ကြီးကြီးစီတန်းကြားနေရလို့ကဟုတ်လားတအင်းကဖျားဝတ်ပြုတ်ပြီးကြီးစီတရနေမှာပေါ့ဗျာမဟုတ်ဘူးကအဲ့ဒလို့အိမ်ထဲကနေပြီးတီးနေတဲ့အတန်မဟုတ်ဘူးရွာလမ်းအတိုင်းလမ်းလျှောက်ပြီးတီးနေတာနောက်ပြီးကြီးစီတန်းအောင်သာကြားရတာတီးနေတဲ့လူကိုလည်းမမြင်ရဘူးဟုတ်လားဗျာဒါဆိုရင်တော့ထူးဆန်းနေဒါနဲ့အဲ့ဒီကျေးစီတန်ကဘေးချိန်တွေကြာရအောင်ဗျာညဘက်17နာရီလောက်ကွာအဲ့ဒီချိန်ဆိုရင်စကြရပြီနောက်ပြီး12နာရီလောက်ဆိုရင်ပျောက်သွားပြန်ရောဟုတ်လားဗျာဒါဆိုရင်လည်းကျုပ်ဒီနေ့ညလာခဲ့လိုက်မယ်ဗျာဟိုရောက်မှဘလို့ဖြစ်တယ်ဆိုတာကြည့်ကြတာပေါ့အေးဒါဆိုရင်လည်းမင်းလာဖြစ်အောင်တော့လာခဲ့နော်ဒေါ်ကြာရွာသားတွေကမင်းမလိုက်ငေါ့အပြစ်တင်နေအောင်ပဲအခုတော့သူတို့ညဘက်ရောက်ရင်စိုးရိမ်နေကြတာကွာဟုတ်လားဗျာဒါနဲ့အဲ့ဒီကျေးစီတန်ကိုကြားနေရတာဗနည်းလောက်ရှိသွားပြီတော့ဒီနေ့ရောဆိုရင်တော့၃ရက်ရှိသွားပြီကွာရွာတွေကလူတွေကစကြားရတဲ့နေကလေးကမင်းကိုခေါ်ခိုင်းနေတာငါလည်းမင်းကိုအာနာနာနဲ့လာမခေါ်ဖြစ်ဘူးဒီနေ့မှမင်းတို့ရွာလူကြီးစီကိစ္စရှိလို့လာရင်လမ်းကြုံနာနဲ့တခါတည်းဝင်ပြောလိုက်တာရပါတယ်ဗျာအာနာစရာမလိုပါဘူးကျုပ်လာကြည့်ပေးပါမယ်အေးကွာဒါဆိုရင်လည်းမင်းကိုကျေးဇူးတင်ပါတယ်ဒါနဲ့ဥပိုးခင်တို့လည်းမမြင်ပါလားကွာမမြင်ဆိုရင်မနေ့ကလေးကဖုန်ကြီးကြောင့်ဆုံးသွားပေါ်တာအခုထိပြန်မလာသေးဘူးဗျဟုတ်လားကွာဒါဆိုရင်လည်းငါပြန်တော့မယ်ဥပိုးခင်တို့ပြန်လာရင်သာငါနှုတ်ဆက်သွားတယ်လို့ပြောလိုက်အောင်စိတ်ကြပါဗျကျုပ်ပြောလိုက်ပါမယ်ဒါနဲ့ဥစိန်တင်ကဒီတိုင်းခြေချင်းပြန်လာမှလားဗျဘာမှပါမလာဘူးလားမဟုတ်ဘူးကွာလှိပါပါတယ်ဒီလမ်းဆောင်မှာရပ်ထားခဲ့ပြီးမင်းစီကိုဝင်ပြောတာကဲငါလည်းသွားတော့မယ်ကွာဥစိန်တင်အဲ့ဒါလိုနှုတ်ဆက်ပြီးသူလှည့်ရထားတဲ့နေရာထွက်သွားတော့တယ်ကိုမြင့်ဆောင်လည်းဥစိန်တင်ကိုဝိုင်းဝါထိလိုက်ဖို့ကသူထိုးလက်စာပြူစီနှီးကိုဆက်ထိုးနေတော့ကိုပြူရောက်လာပြီ။ဟာမြင့်ဆောင်ဥပိုးခင်ကပြူစီနှီးကိုမဝယ်ပဲမင်းကိုထိုးခိုင်းတာလားကွာ။မဟုတ်ပါဘူးကွာ။ तू ကဝယ်ဖို့ပြောပါတယ်။ငါလည်းအားနေရနဲ့ရှားတလောက်ထိုးနေရပါ။ဒါနဲ့မင်းဒီနေ့ဘဲမှမသွားဘူးလားကွာ။အေးကွာဒီနေ့ငါဘဲမှမသွားဘူးအဲ့ဒါနဲ့အားနေရနဲ့မင်းစီကိုထွက်လာတာ။ဟုတ်လား။ဒါဆိုရင်အတော်ပဲကွာ။ဒီညမင်းနဲ့ငါထိမ့်ပင်ရွာသွားရအောင်။ဘာလို့ဖို့တော့ကွာ။ဒီလိုကထိမင်းရွာမှာညဘက်ကြီးကြီးစီတီးပြီးရွာထဲကိုရှောက်သွားနေတဲ့တန်ကြားရလို့လေကွာအဲ့ဒါဥစိန်တင်လာပြောရနဲ့ငါလည်းအခုညလာခဲ့မယ်လို့ပြောလိုက်တယ်အေးကွာဒါဆိုရင်လဲသွားကြည့်တာပေါ့ဒါနဲ့ဘယ်ချိန်လောက်သွားကြမတော့ကြီးစီတန်ကည17နာရီလောက်စကြရတာဆိုတော့အဲ့ဒီချိန်လောက်ရှောက်အောင်သွားကြတာပေါ့ဒါဆိုရင်ဒီကနေည9နာရီလောက်သွားကြတာပေါ့အဲ့ဒါဆိုရင်ဟိုမင်းပြောတဲ့17နာရီလောက်ရှောက်မှာပဲအေးအဲ့ဒါဆိုရင်လည်းမင်းပြောတဲ့ချိန်သွားကြတာပေါ့ကွာ။ကဲရင်းနှွေးကြမ်းတောင်ငါလည်းနှီးဆက်ထိုးလိုက်အောင်မယ်။ကိုပြူလည်းဓာတ်ချောင်းယူပြီးတော့ရင်းနှွေးကြမ်းတောင်ရင်ကိုမြင့်ဆောင်ကိုပြိုစီနှီးကူထိုးကတခြားကြောင်းရများကိုပြောဆိုနေကြရင်နေ့လယ်17နာရီလောက်ရောက်တော့ကဲမြင့်ဆောင်ငါပြောင်းမယ်ကွာညကြမှာတစ်ခေါက်ပြန်လာခဲ့မယ်။အေးကွာဒါဆိုရင်လည်းငါစောင့်နေမယ်နော်။မင်းညကြရင်တော့လာဖြစ်အောင်လာခဲ့။စိတ်ချပါကွာငါလာခဲ့ပါမယ်။မင်းသားတယောက်တည်းမသွားနိုင်နဲ့အောင်။မတော်ပါဘူးကွာမင်းရောက်လာမှသွားမှာပါကေတာဆိုရင်လည်းငါသွားပြီဟဲ့ကိုပြူအဲ့ဒါလိုနှုတ်ဆက်ပြီးအိမ်ကိုပြန်သွားပါတော့တယ်ထိုကကိုမြင့်ဆောင်လည်းလုံးလက်စအလုံးမြောက်လက်ဆက်သက်ကခဏနေတော့ဘုံကြီးကြောင်ဆုံးသွားပို့တဲ့ဥပိုးခင်တို့ပြန်ရောက်လာလို့ဥစိန်တဲ့နှုတ်ဆက်သွားတဲ့အကြောင်းပြောပြလိုက်ပြီးနေလက်စသမင်းစားချိန်ရောက်နေပြီဖြစ်ကဥပိုးခင်တို့နဲ့အတူနေလက်စစားလိုက်ကြပါတယ်အဲနောက်ကိုမြင့်ဆောင်နွားတိတ်ကုတ်ထဲမှနွားကြီးနှစ်ကောင်ကိုပေါင်းစိုးဆင်းထားတဲ့နွားစာများထည့်ကျွေးထားလိုက်ပြီးအိမ်အောက်တန်းလျောက်ပေါ်မှာထိုင်ကပြူနီကိုဆက်ထိုးလိုက်ပါတော့တယ်။ဒိုချိန်အိမ်လေသွားနေတဲ့မောင်ဆိုးရောက်လာပြီးတော့ဥမြင့်ဆောင်ထိမ့်ပင်ရွာကကြောင်ကြားပြီးလားဗျ။အေးကြားပြီးပါပြီကွာ။မနေ့ကပဲဥစိန်တင်ငါ့ကိုလာပြောသွားတာကွာ။ဟုတ်လား။ဒါဆိုရင်ဥမြင့်ဆောင်ဒီညထိမ့်ပင်ရွာကိုသွားကြည့်မှာပေါ့။အေးပေါ့ကွာ။ငါနဲ့ငပြူဒီညထိမ့်ပင်ရွာကိုသွားကြည့်ကြမလို့။ဒါဆိုရင်ကျုပ်လည်းလိုက်ခဲ့မယ်ဗျာ။အိမ်မှာတယောက်တည်းနေရတာပြင်းလို့။ဒါဆိုရင်လည်းလိုက်ခဲ့ကွာ။ဒိုကည9နာရီထိုးလောက်မှရွာထွက်မှာနော်ရရပြဘဲချိန်ထွက်ထွက်လိုက်ခဲ့ရဖို့ပဲအရေးကြီးတယ်ဒါဆိုရင်လည်းပြီးရောကွာတို့တော့ရင်မင်းကိုခေါ်လိုက်မယ်
သူကမောင်စိုးထမင်းစားရင်အိမ်ပေါ်တက်သွားပြီ။ကိုမျက်ဆောင်လည်းနှီးကိုဆက်ထိုးနေလိုက်ပါတော့တယ်။ဒီလိုနဲ့တဖြည်းဖြည်းမိုးချုပ်လာတော့ကိုမျက်ဆောင်နဲ့မောင်စိုးအိမ်အောက်တန်းလျောက်ပေါ်မှာထိုင်ပြီးကိုပြုတ်လာမယ့်ချိန်ကိုစောင့်နေလိုက်ပါတယ်။ဒီလိုနဲ့ညာကိုနိုင်ထိုးကနေတော့ကိုပြုတ်ရောက်လာပြီးကဲကိုမျက်ဆောင်တွားရအောင်ကွာ။ဤတွားကြတာပေါ့။ကိုမျက်ဆောင်တန်းလျောက်ပေါ်မှာထားရက်လိုက်ပြီးတိုင်မှာချိတ်ထားတဲ့သူ့ရဲ့လွယ်အိတ်ကိုရွှေလွယ်လိုက်ပါတယ်။သူကတန်းလျောက်ပေါ်မှာထားရက်လိုက်တဲ့မောင်စိုးကိုမြင်တော့ကိုပြုကမောင်စိုးမင်းတို့လိုက်ခဲ့မလားဟုတ်တယ်ဗျကျွန်တော်လည်းလိုက်ခဲ့မလို့အေးကွာဒါဆိုရင်လည်းလိုက်ခဲ့ဒါပေမဲ့ဟိုရောက်လို့တရေလိုက်လို့ပြေးရရင်တော့တောင်းဝင်မယူနော်ကိုပြုအပ်တယ်လို့မောင်စိုးစားလိုက်တော့မောင်စိုးကဘသူအပြင်းမြန်တော့စမ်းကြည့်လေဗျဦးလေးတို့ပဲကြံခဲ့မလားကျွန်တော်ပဲကြံခဲ့မလားဆိုတာ哦မောင်စိုးအဲ့လိုစိန်ခေါ်လိုက်တော့ကိုပြုဘာမှပြန်မပြောတော့ပဲပြုံးစိစိနဲ့တာကြည့်နေပါတယ်ဒီလိုနဲ့ကိုမြင့်ဆောင်ကိုပြူးနဲ့မောင်စိုးတို့သုံးယောက်ညာကိုနိုင်ထိုးလောက်ကြတော့တလဲကုန်းရွာမှာထွက်လာခဲ့ကြပြီးရွာနောက်ဘက်လှဲလန်းတိုင်းထိမင်းရွာဘက်ကိုရှောက်လာခဲ့ပါတယ်ဒီလိုနဲ့သူတို့သုံးယောက်ညာဆက်တနိုင်ထိုးလောက်ကြတော့ထိမင်းရွာကောင်းရင်ရှိထုံးစည်ဒီလေးတည်ထားတဲ့ဖယားကုန်းနာကိုရောက်လာခဲ့ပါတယ်သူတို့ထိုးနောက်ရောက်တော့ဖယားကုန်းပေါ်မှာနေပြီးခြေစီတိလိုက်တဲ့အတန်ကိုကြားလိုက်ရလို့ဖယားကုန်းပေါ်ကိုမောကြည့်လိုက်ကြတယ်သူကလိုက်ရအောင်မှာဖယားရှင်ပြင်ပေါ်မှာနေပြီးကျေးစီကိုတီးလျက်တောင်ကုန်းအောက်ကိုဆင်းလာတဲ့ဘိုးသူတော်တအုပ်ကိုမြင်လိုက်ရပြီးကိုမြင့်ဆောင်ကငပြူဟိုမှာမြင်လားဘိုးသူတော်တယောက်တောင်အောက်ကိုဆင်းလာတာအေးမြင်နေကွာအဲ့ဒီဘိုးသူတော်ကဒီချိန်ကြီးဘာလာလောက်တာတော့ထဲမင်းရွာမှာလည်းဘိုးသူတော်မရှိပါဘူးလာကွာဒူဟိုတစ်ပင်နောက်ကနေအဲ့ဒီဘိုးသူတော်ကိုစောင့်ကြည့်ရအောင်ကိုမြင့်ဆောင်ကအတက်လို့ပြောလိုက်ပြီးလမ်းဘေးတစ်ပင်တစ်ပင်ရဲ့အကွယ်မှနေပြီးထိုဘိုးသူတော်ကိုစောင့်ကြည့်နေလိုက်တယ်ကိုပြူးနဲ့မောင်စိုးလည်းသူနဲ့အတူပါလာခဲ့ပြီးသူ့လိုပဲကြည့်နေလိုက်တယ်။ထိုချိန်ဖိုးသူတော်ကဖယားကုန်းအောက်ကိုရောက်လာခဲ့ပြီးထိမင်းရွာရဲကိုဝင်းတဲ့လမ်းတိုင်းကျေးစီကိုတီးလျက်တရွေ့ရွေ့သွားနေတာကိုတွေ့လိုက်ရပါတယ်။ထိုအခါကိုပြူးကမြင့်ဆောင်ဒါဆိုထိမင်းရွာရဲမှာကျေးစီတန်ကြားနေရတယ်ဆိုတာဒီဖိုးသူတော်များရွာရဲကိုရှောက်သွားနေရလားဖြစ်နိုင်တယ်ကွာ။လာကွာတို့ကောင်နဲ့သူ့နောက်ကိုလိုက်ကြည့်ရအောင်။ကိုမြင့်ဆောင်အတက်လို့ပြောလိုက်ပြီးဘိုးသူတော်နောက်မလဲမကမ်းမှနေပြီးသူတို့သုံးယောက်ဘိုးသူတော်မသိအောင်လိုက်လာခဲ့လိုက်တယ်ဘိုးသူတော်လည်းသူတို့နောက်ကလိုက်လာတာမသိပဲရွာရဲကိုတန်းတန်းမတ်မတ်ပင်ဝင်သွားပါတော့တယ်ဘိုးသူတော်အဲ့ဒါလို့ရွာရဲရောက်သွားတာနဲ့ထူးဆန်းစွာပင်သူ့ကိုမမြင်ရတော့ပဲချင်းစီတန်ကိုသားကြားနေရှာပါတယ်ထိုခါကိုပြူးကဟာမြင့်ဆောင်ဘိုးသူတော်ဘယ်ရောက်သွားတော့ဟာကိုမြင့်ဆောင်ထိုခါမှလွယ်အိတ်ထဲမှလေးခွာကိုထုတ်ကန်လိုက်ပြီးဟိုမှာကွာရွာရဲမှာပဲလမ်းပေါ်မှာကျေးစီကိုထုတ်ပြီးတွားနေတာကိုမြင့်ဆောင်အဲ့ဒါလိုပြောလိုက်တော့မောင်စိုးကကိုမြင့်ဆောင်ဆောစောကကျွန်တော်တို့အဲ့ဒီဖိုးသူတော်ကိုမြင်ရပါတယ်အခုမှဘာလို့မမြင်ရတော့တာတော့ဒါတော့ဖိုးသူတော်ကသူ့ကိုရွာရဲကလူတွေမမြင်အောင်ကိုဖျောက်ထားတဲ့သဘောရှိတယ်ကွာဟုတ်လားဗျာသူကဘာလို့ကိုဖျောက်ထားတာတော့ဒါတော့ရွာရဲကလူတွေကိုထိတ်လန့်စေချင်လို့နေမှာပေါ့ကွာသူတို့လုံးမှသူ့ကိုမမြင်ရပဲကျေးစီတန်ကိုကြားနေရတော့ရွာရဲကလူတွေကထိတ်လန့်ကြမှာပေါ့သူဘာကြောင့်အဲ့ဒါလို့လုပ်ရအောင်ဗျာဒါတော့ငါလေးသိချာမသိဘူးကွာသူနဲ့တွေ့မှပဲမေးကြည့်ရမှာပဲကဲမင်းတို့နှစ်ယောက်လည်းမမြင်ရမယ့်အတူတူရွာထဲလိုက်မနေနဲ့ကွာဒီမှာပဲစောင့်နေကြတတော်ကြာရွာထဲသွားပြီးလူတွေတယုံယုံနဲ့ခွေးတွေစုနေမှစိုးရတယ်အေးအဲ့ဒါဆိုရင်လည်းငါတို့ဒီနားမှာပဲစောင့်နေမယ်တခုခုဖြစ်ရင်တော့အော်တာအော်လိုက်နော်အားမနာနဲ့ငပြူးပြေးလာခဲ့မယ်ပြေးလာပြီးဦးလေးကဘာလုပ်မှာတော့ဗျမောင်စိုးကမင်းလဲတော့ငပြူးကပြေးလာပြီးရက်ကြည့်နေရမှာပေါ့ကွာ။ငါမှသူ့ကိုမမြင်ရတာ哦။ဒါနဲ့များပြားပြောနေရသေးရဲ့။လာဒီနားမှာပဲထိုင်ဆောင်နေရအောင်။မောင်စိုးအဲ့ဒါလို့ပြောပြီးတော့ကိုပြုတ်ခေါ်ကရွာအဝင်လမ်းချမ်းစီုပ်ဘေးနာကတ်ထိုင်နေလိုက်ပါတော့တယ်။ထိုအခါမှာကိုမြင့်ဆောင်လည်းဘိုးသူတော်ဝင်သွားတဲ့လမ်းအတိုင်းရွာထဲကိုဝင်ခဲ့လိုက်ပါတယ်။ကိုမြင့်ဆောင်သူ့ရှေ့မှာကြေးစီကိုတီးပြီးသွားနေတဲ့ဘိုးသူတော်နားကိုလိုက်လာခဲ့ရင်တဖြည်းဖြည်းနဲ့နီးလာတော့ဘိုးသူတော်ကနားကိုလှိမ့်ကြည့်ပြီးတော့ဘယ်နဲ့လဲကျောက်ကျေးစီတောင်ကြာပြီးတော့စွန်လာမို့လိုက်လာလားမဟုတ်ဘူးဗျဥသူတော်ဒီချိန်ကြီးဘာရဲအလုခန့်နေတာလဲသိကြံလို့လိုက်လာတာဒါလိုပဲပေါ့ကွာဒီချိန်ကြီးအလုခန့်နေဆိုမှတော့အတက်ရအတက်လက်ဖက်ရလက်ဖက်ပေါ့ဘာလဲဗျအတက်ရအတက်လက်ဖက်ရလက်ဖက်ဆိုတာဒီလိုကွာလက်ဖက်ရတော့ငါရင်နှီးချမ်းခတ်တော့လို့ရတာပေါ့အတက်ရတော့လည်းငါတပည့်လောက်ခိုင်းပြီးခိုင်းစားလို့ရတာပေါ့မဟုတ်ဘူးလားအခုမင်းလို့ပေါ့ကွာဘုသူတော်အဲ့ဒါလို့ပြောပြီးတဟီးတဟားရှိပါတယ်ဘုသူတော်အဲ့ဒါလို့ရှိလိုက်တဲ့အတန်ကြီးဟာကြမ်းမဖွဲကောင်းပြီးတော့ရင်းနေရင်းနဲ့ကိုမျက်လုံးနှလုံးကအပြင်ကိုကြွကြမတက်ပြုတ်ထွက်လာပြီးတော့မျက်နှာကြီးကလည်းပုံပြဲပြဲကြီးဖြစ်လာကကြမ်းမဖွဲစင်းတဲ့တန်ကြီးဖြစ်လာတယ်။ဒါပေမဲ့ကိုမြင့်ဆောင်ကမတုံမလုပ်ပဲရက်ကြည့်နေရမြင်တော့ဟဲ့ကော
Min chao ya man lan ya man mati yu la kwa. Ba phi lo rong bia. Min wa chao ni ya li kwa. Da ma chao lan bi ti dwa rong aribay phi ma po. Udu lo jware shao toa ni ya. Alo lo po la bia. Ipo kwa. Nga adilo lo chen lo jware u shao toa ni ra. Da bi me te yang ma twa ma ji cha pao kwa. Aku twa ji re min cha ro le. Nga o ma chao bia mo. Da so le udu lo di lo lo mani ne po bia. Ma lo lo jam la kwa. Mi ma chao bi me te cha chao te tu re shi ti rao. Adalo lumiune tu yi ngale, tabe diyao jabi bwa kwa mao pula. Tane minga diyoa ka yo hoye la. Maho bubya, chuka diyoa yi shi bai shua ka. Kamya adalo lo ni te su lo chuk la ji ya. Ame, te ho pa la kwa. Mia ngao jare mo wena ni tong me sore tapo po. Daro uturo tatoa yi chuk ni tong siya malu ba obya. Te ho te kao ma la. Minga, turo ta si gu anu ni ne ni tong niya we. Di lo lo le ne sham la kwa. Tasoin uturo ka palu lo ma shuare ka twa maro. Daro mien bai me. Mien ngao shuare mo wena an lo na ye. Ngai shuare go wena ima mo to. Tabi me turo tasi u lulu ne ro. Mien ta na ima mo pao kwa. Pu turo tasi adalo piyo bi. Ta ha yi ka. Chisi go ti bi. Shuare go shao toa ni piya maro re. Ko mien saan le nao ma lai bi. Pu turo tasi u. Palu ni to yam le sen za ni re. Tu si ma le tasi ta ye go mien na inda ka lue bi. Tudu cha cha pa san sa ma shi mne u. Ta chang tu nang ni ma ve. Kapi ya jiwa ju chang piu piya ka. Turo da si gu ni tau ya song piya lai de. Tapi me aku niya le tu jang mi la sa ne. Turo da si gu shua piin shang tuan yin zan tuku ya lai bi. Ke u tu ro. Kamiya ne chou piin ya piya me piya. Kamiya na yin yuwa re ma sa ne. Chou na yin no kamiya yuwa re ka ta tuan ya me palu le. Sa ne li kwa. Turo ruwa le talu lu miu ma chai ta. Ke palu piang cha me le piyo. Nga shou na ne ku cha chen shuare ka twa twa me. Turo tasi adalu piyo lai to gu miin saang ka atin tiri pong sa ne ji lai bi. U turo, chou sen ko ra gu lakhan ye ma mok pao bia. Gu ha gu we, shuare ma chi nyang ao, shao toan ni lai paro. Gu miin saang adalu tu atin tiri pong sa ne piyo lai to u turo ka. Min chai de pong sa yong ta piyo kwa. Turo tasi ru ka sen ko yong pwa ma kata pu kwa. Ho pa ma la bia, ho te kwa. Min chai ta ta piyo. Nga lemme ka nai nga shong ne lu tamme bi. Aku cha chen shuare ka thwa tamme bilu le. Ke, ta sui ne chou chai ta piyo bi. Lemme ka nai no uturu a shong me. Sa ga ma shi ne kwa. Pa le sura ta mi miyan piyo. Turo ru piang chen la bi. Turo ta si atalu ta chuare pong sa ne piyo lai to gu miyan saang ka. Ke ta su le la bi ya. Shua piyan pa ma toa piyan ya ao. Shuare ma suru lu lu lan lemme shi u. E ara si mi miyan la kwa. Turo ta si atalu piyo lai piyo jizi bi ma tiro bi. Shua bian gu thua toa re. Gu miin saang le nang ma lai la ke yin. Shua bian pa gu xiao to. Gu biu ne maang su thua la re. Adalu gu biu ne maang su thua la ra gu miin no. Turo ta si ka. Oh. Miin a. Di kao ne a gu ne ngao u. Shua bian kho tau la ra u. Shia re li kwa. Turo ru ka le adalu a jo baby piang lu nai na u. Bu ta po cha ra. Turo ne ma sai ma u bia. Chung ne be piang ma ba. Turo ba bai u turo gu wan bi anayin jen ya cha ne ma su lu. Sa ka ma shi ne kwa. Patu papa kiyo masaybo. Ke min palu piyay mele ta piyo. Lelue li ba piya. Diya ni jware piyay wane tu a shong me. Ha, hao pu li kwa. Era piyay na ma mo be. Era le piyay na bo piya. Pale, uturo ka lama khan mula. Chou sen ko rao lama khan yeyi. Uturo shong wino. Ko miyan saan adalo piyo lai to uturo ka. Ke, tita nyaro min piyo talo nga jware o piyay mwane wa kwa. Tapi min nang ni nya jay no. Min ta lu jama mo po. Di ninyan le ngā lo tuan lu khan lai shara ba kwa. Babe bibie uturo piyo re dae. Di ninyan, shuare uro piyangwen lu miya rao no. Shuare piyangwen le shou mi. Chou sen ko rao lemme kain le shou mi. Ngā ti ba re kwa. Tane minu piyang hu kong liu ta ke kwa. Ngā eri kong tupe piye ko ta lai me. Turo da si maang so gu piu piye jibi edelu piyo lai do. Maang so na ma shen ni gu piu ka. Di kong tupe piye ko ta jay no chou ne piyanya se piyang ma shi ha le me bilu le. Do ba vi kwa. Di ninyan ro ngā da bwe shong ta lama piyang jen nao. Tapi me nang ninyan yao yin no minu piyang la ke cha po. Ari da ka ta piyang cha ra po. Dike lo shong toa yin no, di yu are u pito ma mongwe nao. Kao mi li? Ta so le chuto minu piyang ya piyang la ke me. Turo ta se paya ko mo ma we sao ni lai po. Ame, minu ha ngā niye niya rao ti ni ba la. La ke cha kwa, ngā sao ni ba me. Turo ta se atalo piyo bi paya ko mo ta toa re. Tu ka ko miyang saan no tong yao le turo yuwa gu piyang la ke cha pa ro re. Dilo ne nang ni mene yao to gu miin saan leire ma, lo siya siya miya gu lo kain lai bi, ni gien pe yao to, kapi ya ji si gu toa ka a ju chong shen piya lai de. Tu
တို့ကကပိယကြီးကဖိုးသူတော်တဆေတွေကရိုင်းရိုင်းဆိုင်ဆိုင်တော့မဟုတ်ကြပါကွာဒါပေမဲ့သူတို့ကတော်ရုံဆရာသမားတွေတောင်မနေနိုင်ကြဘူးသူတို့ကလည်းလူတွေကိုစားနောက်တက်တယ်ဒါပေမဲ့သူတို့ကစားနောက်တယ်ဆိုပေမဲ့လူတွေကတော့ကြောက်လန့်ကြတာပေါ့ကွာဟုတ်တယ်ဗျအခုဆိုရင်တော့ထိမင်းကုန်းကလူတွေသူ့ကိုကြောက်ရွံ့နေကြပြီအဲ့ဒါကပိယကြီးညကြတုတ်တုတ်နဲ့လိုက်ခဲ့ပြီအဲ့ဒီသူတို့တဆေကိုရွာထဲမဝင်နိုင်အောင်နှင်ထုတ်ပေးလို့ရမလားလိုက်ကြည့်လှည့်ပါအောင်ဗျာနင်းလို့ရရင်လည်းတခါတည်းနင်းပေးလိုက်စေချင်တယ်အေးပေါ့ကွာရွာသူရွာသားတွေထိတ်လန့်နေတော့လေတခါတည်းနင်းထုတ်လိုက်တော့ကောင်းပါရဲ့ဒီလိုမှမဟုတ်ရင်လည်းတစင်းတက်ပြီးတော့ပိုဆိုးလာနိုင်တယ်ကွာဟုတ်တယ်ကပိယာကြီးအဲ့ဒါလိုလုပ်လိုက်တော့တခါတည်းနားအေးသွားတာပေါ့ဒီလိုဆိုရင်ကျုပ်လည်းပြန်လိုက်ပါအောင်မယ်ညကြမှာကပိယာကြီးတစ်ခေါက်လာခေါ်လိုက်မယ်အခုတော့အိမ်မှာလှုပ်ရှားလေးတွေကြံ့နေသေးလို့အေးပြန်ချင်းပြန်တော့လေကွာဒါပေမဲ့ငါ့ကိုတော့လာခေါ်မနေနဲ့ညကြငါမင်းစီကိုလာခဲ့လိုက်မယ်။ညကြရင်တို့ခက်ဆိုးဆိုးလေးသွားကြတာပေါ့။ကောင်းပါပြီဗျာ။ဒါဆိုရင်လဲကျုပ်အိမ်ကပဲစောင့်နေလိုက်မယ်။ကိုမျက်ဆောင်အဲ့ဒါလိုပြောပြီးအိမ်ကိုပြန်ခဲ့လိုက်ပါတယ်။အဲ့နောက်အိမ်ကိုပြန်ရောက်တော့နွားစာဆင်းနေတဲ့မောင်ဆိုးကိုတွေ့လိုက်ရပြီ။မောင်ဆိုးဒီနေ့ညမင်းတို့နဲ့လိုက်ခဲ့အောင်မလားကွာ။မလိုက်တော့ပါဘူးဗျာ။ညတော့ကဖိုးသူတော်ကြီးကျွန်တော်ကိုပြူးပြဲပြနေတာကြောက်စရာကြီးဗျာ။ဦးမျက်ဆောင်တို့အနားမှာရှိလို့တာပေါ့။ကျွန်တော်တယောက်တည်းသာအဲ့ဒါလိုပုံစံမျိုးကြီးတွေ့လို့ရတော့အကျိုးနဲ့ထွက်ပြေးပြီတာမှန်။မောင်ဆိုးအဲ့ဒါလိုပြောလိုက်တော့ကိုမြင့်ဆောင်လည်းပြုံးစီစီနဲ့မောင်ဆိုးဆင်းထားတဲ့နွားစာတွေကိုယူပြီးနွားစချင်းနဲ့ကိုထည့်ပေးလိုက်ပါတယ်။အဲနောက်အိမ်မှာလုံးဆရာရှိတဲ့အလုပ်တွေကိုလုပ်ကင်နေရင်တဖြည်းဖြည်းမိုးချုပ်လာပြီဖြစ်လို့ကိုမြင့်ဆောင်လည်းရေမိုးချိုးထမင်းစားတောက်ပြီးအိမ်အောင်တန်လျာပေါ်မှာထိုင်ကကပိယာကြီးနဲ့ကိုပြူကိုစောင့်နေလိုက်ပါတယ်။အိမ်နောက်တိတ်မကြခင်မှာပဲကပိယာကြီးနဲ့ကိုပြူသူ့ထံကိုရောက်လာခဲ့ပြီးသူတို့သုံးယောက်ထိမင်းရွာကိုကတ်ဆော့ဆော့ပင်ထွက်လာခဲ့လိုက်ပါတော့တယ်။သူတို့သုံးယောက်တော့ထိမင်းရွာကိုရောက်တော့ဦးစိန်တရင်အိမ်မှာရင်းနှီးကျန်းတောက်ပြီးသူတို့တဆေရွာထဲဝင်လာမဲ့ချိန်ကိုစောင့်နေကြရင်ရွာလူကြီးဦးစိန်တင်ကမြင့်ဆောင်မိညာတော့ကရွာထဲကိုရောက်လာတည်ရမဟုတ်လား။ဟုတ်တယ်ဗျ။ကျုပ်သူတို့တဆေနောက်ကလိုက်ပြီးတော့ရွာထဲကိုဝင်ခဲ့တာ။အေးငါလည်းကြေးစီတန်ကြားနဲ့အိမ်အောက်ကိုမစင်းရဲပဲအိမ်ပေါ်ကနေချောင်းကြည့်တာ။ကြေးစီတန်ကြားပြီးတော့မကြခင်လူတယောက်ရွာထဲကိုဝင်လာတာမြင်လိုက်လို့ငါလေးတေချာကြည့်နေတာနောက်မှမင်းမှန်းသိပြီးတော့မင်းရွာထဲရောက်လာတာကိုသိလိုက်ရတာဒါနဲ့မင်းညကတယောက်တည်းစကားတွေပြောလို့ပါလားကွာဟုတ်တယ်ဗျအဲ့ဒါကျုပ်သူတော်တဆေနဲ့စကားပြောနေတာဒါနဲ့ကျုပ်ရွာထဲကထွက်သွားပြီနောက်တက်ကြီးစီတန်ကြားရသေးလားဗျအေးမင်းထွက်သွားပြီနောက်ပိုင်းတော့မကြားရတော့ဘူးကွာငါလည်းမင်းအဲ့ဒီကြီးစီတီးနေလို့နှင်ထုတ်လိုက်ပြီးထင်နေတာကျုပ်နှင်မထုတ်နိုင်ပါဘူးဗျဒါကြောင့်ကပိယာကြီးကိုခေါ်လာတာပေါ့အေးကွာဘာပဲဖြစ်ဖြစ်ဒီရွာကိုကူညီနေတဲ့သူတွေကိုတော့ကျေးဇူးတင်ရမှာပဲတနေ့ခုညရောမင်းတို့ဘလို့လုံးကြအောင်မလဲကျတို့နှစ်ယောက်ကတော့ညာတော့ကပြောခဲ့တဲ့အတိုင်းဖိုးသူတော်တစ်စင်းနဲ့တွေ့ဖို့ဖျားကုန်းကိုတွားလိုက်အောင်မယ်ဗျာကပိယာကြီးကတော့ရွာထဲမှာပဲနေခဲ့လိမ့်မယ်အေးကွာအကူညီလို့ရင်တော့ပြောကြတော့ဘာမှအားမနာကြနဲ့အဲ့ဒီလုံးနဲ့တဖြည်းဖြည်းည7နာရီထိုးကနေမှာတော့ကိုမြင့်ဆောင်နဲ့ကိုပြူထိန်ပင်ရွာထဲမှာထွက်ကသူတို့တစင်းနေတဲ့ဖျားကုန်းဘက်ကိုထွက်ခဲ့ကြပါတယ်။သူတို့နှစ်ယောက်ဖျားကုန်းပေါ်ရောက်တော့ဖျားရှင်ပြန်တော်ပေါ်မှာတမလီခွေထိုင်နေတဲ့သူတို့တစင်းကိုတွေ့လိုက်ရပြီ။ဥသူတော်ရွာထဲကိုမသွားသေးဘူးလားဗျ။သွားတော့သွားမှာပေါ့ကွာ။ဒါပေမဲ့မင်းတို့လာမယ်ဆိုလို့ထိုင်ဆောင်နေတာ။မင်းတို့လည်းကတိတော်တည်သားပဲ။ငါမလာရဲလောက်ဘူးလို့ထင်နေတာ။လာရဲတာပေါ့ဗျ။ကျွတ်တို့လည်းပေါ့သေးသေးတော့မထင်လိုက်ပါနဲ့။မထင်ပါဘူးကွာ။ကဲဘာပြိုင်မလဲဆိုတာသာပြော။လဝိတ်ထုံးမယ်ဗျာကိုပြူအဲ့ဒါလိုပြောလိုက်တော့သူတို့တဆေကကိုပြူကိုတီချာကြည့်ပြီမင်းမဆေးကောင်းဝါကောင်းရှိတဲ့ပုံပဲကွာဒါကြောင့်တဆေတကောင်ဒီလိုစိန်ခေါ်ရဲတာငါပြောတာဟုတ်တယ်မို့လားဖိုးသူတို့တဆေအဲ့ဒါလိုပြောလိုက်တော့ကိုပြူအံ့ဩသွားပါတယ်အမှန်လဲသူကပိယာကြီးပေးထားတဲ့လက်ဖွဲ့ကျိုးလေးရှိနေလို့အဲ့ဒါလိုစိန်ခေါ်လိုက်ခြင်းဖြစ်ကသူလက်ဖွဲ့ကျိုးလေးတာမရှိပါကစိန်ခေါ်ရဲမှာမဟုတ်ပါဘူးဒါအောင်တည့်ရဲ့သူတို့တဆေကကဲမင်းတို့လည်းငါ့ကိုရွာထဲဝင်လို့မရအောင်တားနိုင်မှာမဟုတ်ဘူး။ငါလည်းမင်းတို့ကြောက်လန့်အောင်မလုပ်နိုင်ဘူး။ဒါကြောင့်ကို့လောက်ကိုလောက်တာပဲကောင်းပါရဲ့ကွာ။မကြေနိုင်ငါနောက်ကလိုက်ခဲ့ပြီးတော့သူတို့တစေအဲ့ဒါလိုပြောပြီးကြေးစီကိုထုကဖျားကုန်းပေါ်မှာဆင်းပြီးရွာဘက်ကိုတရွရွသွားနေပါတော့တယ်။ကိုမြင့်ဆောင်နဲ့ကိုပြူလည်းသူတို့တစေရဲ့နောက်မှာလိုက်ခဲ့ကြပြီးရွာထဲကိုရောက်တာနဲ့ကိုပြူသူတို့တစေကိုမမြင်ရတော့ဘူး။ကြေးစီတန်းကိုတော့ကြားနေရဆဲဖြစ်ပါတယ်။ဒီလိုနဲ့သူတို့တစ်စီကကြေးစီကိုထုတ်ပြီးရွာလန်းတိုင်းလျှောက်သွားနေတယ်။ကိုမြင့်ဆောင်နဲ့ကိုပြူလည်းသူ့နောက်မှာလိုက်နေပြီးကပိယာကြီးဖိုးသူတို့တစ်စီကိုဘလို့နှင်းထုတ်မလဲကိုသိချင်နေကြတယ်။ထို့အချင်း
ဖို့သူတော်တစီတိခတ်လိုက်တဲ့ခြေစီတန်အပြင်နောက်ထပ်ခြေစီတိတန်တတန်ကိုပါထပ်ကြားလိုက်ရပြီးထိုခြေစီတန်ကကပိယကြီးတိခတ်လိုက်တဲ့ခြေစီတန်ဖြစ်မှန်းသူတို့နှစ်ယောက်သိလိုက်ကြပါတယ်ထိုကပိယကြီးတိခတ်လိုက်တဲ့ခြေစီတန်ကိုကြတော့သူတော်တစီကဘဲနဲ့ဒီရွာတဲ့ငါ့အပြင်တခြားသူတော်တစီတကောင်ရောက်နေတာတော့ဟာဒီကောင်နောက်နေငါနဲ့အချိန်မတိုက်အောင်ပြောထားရအောင်မယ်သူတို့တစီအဲ့တလို့တကူလေးပြောရင်ကိုမျက်ဆောင်ကိုလှည့်ကြည့်လိုက်ပြီမဟုတ်မှလွယ်ရောဒီသူတို့ကိုမင်းတို့ခေါ်လာတာမဟုတ်လားဟုတ်တယ်ဗျာဟိုမှလာနေပြီကိုမျက်ဆောင်အဲ့တလို့ပြောပြီးသူတို့နဲ့မျက်နှာချင်းဆိုင်မှာကြီးစီကိုတီးပြီးလာနေတဲ့ကပိယကြီးကိုညွှန်ပြလိုက်တယ်ထို့ကဘိုးသူတို့တစီလည်းကပိယကြီးကိုကြည့်ပြီဘိုးသူတို့မဟုတ်ပါကွာကပိယကြီးပါလာပါစေဦးပေါ့ကွာအဲ့ဒီကောင်ဒီနားရောက်မှငါ့ကြောင့်တီးအောင်ပြရအောင်မယ်သူတို့တစီအဲ့တလို့ပြောပြီးရှေ့ဆက်မသွားတော့ပဲသူတို့စီလာနေတဲ့ကပိယကြီးကိုရက်ပြီးစောင့်နေလိုက်တယ်။ဒီလိုနဲ့ကပိယကြီးသူတို့နားရောက်လာတော့ဟေးကပိယမင်းကဘာကြောင့်ငါအလူခံနေတဲ့အချိန်လာနှောက်ရှက်ရတော့အမေညာကြီးချိန်မတော်ရွာသူရွာသားတွေကိုကြောင်ရုံထိတ်လန့်အောင်လုပ်နေတဲ့သူတို့တစီကပြောရတယ်ရှိသေးတယ်။ဒီချိန်ကြီးအလူခံတော့ရောသူတို့တစီဘာများရှာမှာမို့လို့ရောရတာပေါ့ကွာဒီရွာကလူတွေကြောင်ရုံနေကြတာကငါအလူခံလို့ရတဲ့ပစ္စည်းပဲရွာကလူတွေကြောင်ရုံလေးလေးငါအလူခန္ဓာမြမ်းများရလေပေါ့မဟုတ်ဘူးလားသူတော်တစီအဲ့ဒါလိုပြောပြီးတဟီးဟီးနဲ့ရှင်းနေပါတယ်ဒုကာသူ့ရဲ့မျက်လုံးနှလုံးကလည်းကြွထွက်မတက်ပြူးကျဲလာတာကိုမြင်ရပြီးကပ္ပိယကြီးကသူတော်တစီဒီလိုလူတွေကိုကြောက်ရွံ့ထိတ်လန့်အောင်လုပ်နေရတော့မကောင်းပါဘူးဗျာကောင်းတာပေါ့ကွာသူတို့ကြောက်ရွံ့လေလေငါ့အတွက်ကောင်းလေလေပေါ့နောက်ဆုံးသူတို့တည်ဆုံးသွားရင်ငါ့အတွက်ကောင်းဆုံးပေါ့ဘိုးသူတော်တစီအဲ့ဒါလိုပြောပြီးတဟီးတဟားနဲ့ရင်မောနေပြန်တယ်ဒုကာကပ္ပိယကြီးကကဲဒါဆိုရင်လည်းကျုပ်ခမည်းကိုနှင်ထုတ်မှရတော့မယ်ဒီတိုင်းထားလို့မရတော့ဘူးလှုပ်လိုက်လေကွာသူတော်တို့ကလည်းအဲ့တလို့လူမျိုးနဲ့မှတွေ့ကြတာဒါပေမဲ့မင်းဟိုကောင်းလို့တော့မလုံနဲ့တစ်ခါပဲရမယ်နှစ်ခါမရအောင်သူတော်တစီကိုမျက်ဆောင်ကိုကြည့်ပြီးပြောလိုက်တော့ကပိယကြီးကဘာမှမပြောတော့ပဲသူ့လက်ထဲမှာခြေစီကိုတိခတ်လိုက်ပါတယ်ကပိယကြီးအဲ့တလို့ခြေစီကိုတိခတ်လိုက်တော့သူတော်တစီကဩမင်းကခြေစီပြိုင်တီးကြနေအောင်ဒါများကွာဘာခတ်တာမှလို့ဘိုးသူတော်တစီအတလို့ပြောပြီးသူ့လက်ထဲမှာကြီးစီကိုတီးလိုက်တယ်ဒီလိုနဲ့ဘိုးသူတော်နဲ့ကပိယကြီးသူတို့လက်ထဲမှာကြီးစီများကိုအပြိုင်တီးနေကြရင်၄၅၀ကျင်းလောက်တီးပြီးတော့ဘိုးသူတော်တစီရဲ့မျက်နှာကြီးကပုံပြက်ပန်းပြက်ကြီးဖြစ်လာပြီးတဆက်ဆက်တုံးလာတယ်အဲနောက်ကြီးစီကိုဆက်မတီးနိုင်တော့ပဲနားနှစ်ဖက်ကိုပိတ်ကတော်ပါတော့ကွာရက်ပါတော့ကြီးစီကိုဆက်မတီးပါနဲ့တော့ငါနားတွေပွင့်တော့မယ်ကွာဘိုးသူတော်တစီကအတလို့ပြောပြီးမြင်းကြီးပေါ်မှာလူးလိုက်နေတယ်ဒုကာကပိယကြီးကသူတို့တစီမင်းနားထောင်စမ်းနောက်တခါမင်းဒီရွာလေးကိုဝင်ခဲ့ရင်တော့လကောက်ဒီရွာနားကိုကတ်ခဲ့ရင်တော့လကောက်ဒီကြီးစီတောင်အဆက်မပြတ်ကြားနေစေရမယ်အခုမင်းဒီရွာလေးကထွက်သွားပြီတော့ကပိယကြီးအဲ့ဒါလိုပြောပြီးကြီးစီကိုဆက်မပြတ်တီးခတ်လိုက်တယ်ဒုကာဘိုးသူတို့တစီကရက်ပါတော့ကွာငါသွားပါတော့မယ်ရက်ပါတော့ကွာငါသွားပါတော့မယ်ဘိုးသူတို့တစီအဲ့ဒါလိုအဆက်မပြတ်ပြောရင်ရွာပြင်ဘက်ကိုထွက်ပြေးသွားပါတယ်ကိုမြင့်ဆောင်လေဘိုးသူတော်တစီနောက်ကိုပြေးလိုက်လာခဲ့ရင်ဖယားကုန်းမော်ကိုရောက်တော့ဘိုးသူတော်တစီထူဖယားကုန်းမော်ပဲမနေနိုင်တော့ပဲအဝေးကိုထွက်ပြေးသွားတာကိုမြင်လိုက်ရတယ်။ဒုကကိုမြင့်ဆောင်လေရွာလေးကိုပြောင်းဝင်လာခဲ့ပြီးကပိယကြီးဘိုးသူတော်တစီတော့ဖယားကုန်းပေါ်မှာတော့မနေနိုင်တော့ဘူးဗျာအဝေးကိုထွက်ပြေးသွားပြီ။အိပော့ကသူ့စီမှာမကောင်းတဲ့အကြံစီရှိနေတဲ့ရွေတော့ဒီရွာနောက်ကတ်နိုင်တော့မှာမဟုတ်ပါဘူး။ကဲလားကွာကိုစိန်တဲ့အိမ်ကိုသွားရအောင်တို့ဒီညသူ့အိမ်မဲ့အိပ်ပြီးမနေ့ကျမှရွာပြန်ရအောင်ဒီလိုနဲ့ကပိယကြီးကိုမြင့်ဆောင်နဲ့ကိုပြူတို့တောင်းရောက်တို့ရွာကိုမပြန်တော့ပဲထိုညရွာလုံးကြီးဥစိန်တရင်အိမ်မှာပဲအိပ်ဆက်လိုက်ပါတော့တယ်ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇာလံကောင်းများစွာကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်